ရှိုးပွဲတော့ကြည့်ရအောင်တငယ်ချင်းတယောက်ကလာမေးတယ်ဒါပေမဲ့ရှိုးပွဲကကျွန်တော်မကြိုက်ပါဘူးရှိုးပွဲကြည့်ရတာမကြိုက်ဘူးသွားရတာမကြိုက်ဘူးရှိုးပွဲသွားလေတော့ထားလည်းမရှိဘူးပေါ့နော်ဆိုတော့ကျွန်တော်ညင်းကျင်တယ်ဘယ်လိုညင်းမလဲပေါ့ I don't like လို့ပြောမလား I don't like going to the show လို့ပြောမလား I don't want to go I don't want to go လို့ပြောမလားပေါ့နော်ဆိုတော့ကျွန်တော်ဒီလိုပြောလိုက်လို့ရှိရင်အရန် direct ဖြစ်တယ်ကြားရလူအတွက်လည်းမကောင်းဘူးပေါ့နော်ဆိုတော့ကျွန်တော်ပိုကောင်းတဲ့နီးလန်းနဲ့ပြောချင်တယ် casual ဖြစ်တယ်ပေါ့ပေါ့ပါလေးပြောချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ idiom တစ်ခုရှိပါတယ် not my cup of tea it is not my cup of tea ပေါ့နော်အဲ့လိုပြောလို့ရပါတယ်ဆိုတော့ it is not my cup of tea လို့ပြောလို့ရတယ်ဒါကဘာကိုပြောရလဲဆိုတော့ကျွန်တော်ကြိုက်တဲ့အရာတော့မဟုတ်ဘူးတိတ်တော့စိတ်ဝင်စားဘူးပေါ့နော်အဲ့လိုမျိုးပြောချင်တာညင်းချင်တာပါဆိုတော့ it is not my cup of tea နဲ့ပြောလို့ရတယ်ဆိုတော့ tea ကကြတော့ကျွန်တော်တို့အစားအသောက်နဲ့ဆိုင်တဲ့စကားလုံးတစ်လုံးပါနောက်ထပ်ဒီအစားအသောက်နဲ့ဆိုင်တဲ့စကားလုံးပါတဲ့ idiom တစ်ခုရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့a piece of cake a piece of cake it is a piece of cake piece of cake ကဘာဆိုလိုတာလဲဘာဒိတ်ပဲလဲဆိုတာကို comment box မှာရေးပေးခဲ့လို့ရပါတယ်ဆိုတော့ဒီဗီဒီယိုကသုံးဝင်မယ်လို့မျှော်လင့်နေ I'll see you in the next video guys have a good one peace